to deck in me, need a Nima Pidima. The trade in late Dabota. See the ballot in late towns in the quick world. To unload it, the knees of mama. Then, when I had a career, I was focused on career achievement. And I mean, I don't feel that I'm anywhere yet of where I want to be.မရှလာရှိရဲ့နေမှာကြာရောက်တဲ့ပြည်ပြည်ဆိုင်ရာမျိုးသမီးများနေကိုကမ္ဘာတဝန်းမှာကျင်းပနေကြသလိုမြန်မာနိုင်ငံရဲ့အနာဂတ်မှာပါဝင်မဲ့မျိုးသမီးတွေရဲ့ခန်းကဏ္ဍနဲ့စုံတီထွင်စီးပွားရှာဖွေမှုနဲ့ဥဆောင်မှုဆိုင်ရာအကြောင်းတွေကိုဆွေးနွေးခဲ့ကြတဲ့ဒီဆွေးနွေးပွဲကိုတော့ပြည်ထောင်တန်ရုံနဲ့ Chatrium Hotel တို့ကပူးပေါင်းဆီစဉ်ကျင်းပတာဖြစ်ပါတယ်။စုံတီထွင်စီးပွားရေးလုပ်ငန်းရှင်မျိုးသမီးတွေရဲ့စီးပွားရေးခန်းကဏ္ဍမှာဖြတ်သန်းခဲ့ကြရတဲ့ခြေနေတွေလူမှုရေးကဏ္ဍအမျိုးသားနဲ့အမျိုးသမီးခွဲခြားခြင်းတွေကိုအဓိကထားဆွေးနွေးတင်ပြခဲ့တဲ့မထထကတော့2015နောက်ပိုင်းမှာမြန်မာအမျိုးသမီးတွေပိုပြီးဥဆောင်လာနိုင်ကြတဲ့အကြောင်းကိုအခုလိုပြောပြပါရစ်အမျိုးသမီးတွေအနေနဲ့ကိုယ့်အရေးချင်းကိုတည်ပြီးအကောင်းဆုံးလှုပ်ဆောင်သွားဖို့သာလိုတယ်လို့တိုက်တွန်းခဲ့ပါရစ်2015ယူကကွာပါကြည့်မယ်ဆိုရင်အမျိုးသမီးတွေအများကြီးပါလီမန်ထဲမှာတော့မှ3ဆကျော်လောက်ရှင်းရချက်ပို့ရောက်လာတယ်ပေါ့နော်ပေါ်ရောက်လာတာချင်းချင်းအပြင်အမျိုးသမီးတွေကဆွမ်းဆောင်နိုင်တယ်ဆိုတာအမျိုးသမီးတွေဒီလိုနေရာမှာပါလာနိုင်တယ်ဆိုတာပြည်သူလူထုအတွက်လည်းဟိုမျက်နှာမဆိုင်တော့ဘူးပေါ့နော်မဆိုင်တော့ဘူးအဲ့ဒါတွေကရင်ပါသွားလိမ့်မယ်ဆိုအမျိုးသမီးတွေကိုယ့်ကိုယ်ကိုယုံကြည်ဖို့ပဲငါဘာမတက်ဘူးလဲထက်ဆိုင်ငါဘာတွေတက်နေသလဲငါမှဘလို့အခြေချင်းတွေရှိနေသလဲဆိုတာနဲ့စကိုယ့်ကိုယ်ကိုကိုယ့်အခြေချင်းတွေကိုပြန်ကြည့်လိုက်ရင်တော်တော်အံ့ဩစရာကောင်းမယ်ဆိုတာကိုမြင်ရလိမ့်မယ်အယောက်ချင်းစီတိုင်း main ကလေးအယောက်ချင်းစီတိုင်းပြည်ပဆိုင်ရာမျိုးသမီးများနေကိုကမ္ဘာတလောမှာနှစ်စဉ်ကျင်းပလာခဲ့တာ2016ခုနှစ်မှာတော့105ကြိမ်မြောက်ရှိခဲ့ပြီလည်းဖြစ်ပါတယ်မြန်မာနိုင်ငံကအမျိုးသမီးတွေကိုမိသားစုရဲ့ပံ့ပိုးမှုတွေကအားနည်းနေတယ်လို့ဆိုလာသူကမတိရီတမွန်မှာဒါဟာနိုင်ငံတော်အတွက်မကောင်းဘူးလို့လည်းပြောပါတယ်အိမ်ကအာမပေးဘူးပေါ့နော်မိန်းကလေးဖြစ်တဲ့အတွက်ကြောင့်ဒီအလုပ်မလုပ်စေချင်ဘူးမိန်းကလေးဖြစ်တဲ့အတွက်ကြောင့်ဒီရှေ့တန်းကိုမထွက်စေချင်ဘူးအင်ဂျင်နီယာမလုပ်စေချင်ဘူးတော့ site ထဲကိုမစင်းစေချင်အလားမျိုးလေးတွေရှိလာတဲ့အချိန်ကြလို့ရှင် society အတွက်မကောင်းနိုင်ငံအတွက်မကောင်းဘာဖြစ်လို့လဲဆိုတော့အမျိုးသမီးတယောက်ကထုတ်အားပေါ့နော်လုံအားရဲ့အပြည့်အဝကိုနိုင်ငံကမခံစားရဘူးဒီလူအဖွဲ့အစည်းတစ်ခုအနေနဲ့မခံစားရဘူးကိုကိုကိုငါအမျိုးသမီးမလို့မလုံနိုင်ဘူးဆိုတော့စဉ်းစားရလူရှိတယ်ဒါပေမဲ့များသောအားဖြင့်အိမ်ကမလုံခိုင်းလို့အလိုမျိုးတွေရှိတယ်ယောက်ျားကအလုံးမလုံခိုင်းလို့ဆိုပြီးမလုံတာရှိတယ်အဲ့ဒါမျိုးမဖြစ်သင့်ဘူးလို့မမတော့ထင်ပါတယ်